မင်္ဂလာပါခင်ဗျာ STN ရဲ့တပတ်3မိနစ်အစီအစဉ်အားကြိုဆိုပါရစေဒီတစ်ပတ်မှာတော့ STN ရဲ့သင်တန်းလေးမှာအဓိကသုံးနေတဲ့ Extension Learning Theory ဆိုတာကိုရှင်းပြမှာဖြစ်ပါတယ်အဲ့ Theory ကိုတော့ကျွန်တော် David Cobb ဆိုတဲ့သူကစတင်ခေါ်တော့ခဲ့တာဖြစ်ပါတယ်ဒီဥပမာလေးနဲ့ရှင်းပြတာလမ်းလျှောက်တဲ့ခါသာကလေးတယောက်ကလမ်းလျှောက်လာရင်လည်းတနည်းအားရောက်တော့ချော်လဲသွားတယ်အဲ့တော့ဒါသူရဲ့အတွေ့အကြုံတစ်ခုပါလဲသွားတဲ့အခါကျတော့သူကငိုတာပေါ့နော်ကလေးသတိငိုတဲ့အချိန်မှာပဲငိုရင်းနဲ့ဘာစဉ်းစားမိလဲဆိုတော့ငါဘာကြောင့်လဲသွားတာလဲဆိုတော့စဉ်းစားပါအဲ့လိုစဉ်းစားတဲ့အခါကျတော့ဘာသွားတွေ့လဲဆိုရင်သူ့ရဲ့ခန္ဓာကိုယ်လှုပ်ရှားမှုကဘာမှအပြောင်းအလဲမရှိဘဲနဲ့သူချော်လဲတဲ့နေရာမှာပြင်ကြီးတဲ့နေရာလေးတစ်ခုရှိနေတာကိုသူတော့တွေ့ပါအဲ့တော့သူမှသင်္ကန်းတစ်ခုရပါပါဘာလဲဆိုတော့ဒီနေရာရောက်ရင်လဲတတ်တယ်ဆက်တွေးပြန်ဆိုလို့ရှိရင်မရမလို့ဆိုရင်အာနောက်တစ်ခါဒီနေ့ရောက်ရင်ဘာလုပ်မလဲဆိုတော့အစီအစဉ်ချရပါတယ်အဲ့ဒါပြီးတော့မှဒီနေ့ရောက်ရင်ချော်လေးတက်တဲ့အတွက်ဒီနေ့ရောက်ရင်တော့ကကျွမ်းကျင်နဲ့ဖင်တရွတ်တိုက်သွားမယ်ပေါ့နော်ဒါမျိုးသူစဉ်းစားလိုက်ပါတယ်အဲ့တော့နောက်တစ်ခါပြန်ပြီးတော့အဲ့ဒီနေ့မှာရောက်တဲ့အချိန်မှာခလေးကထိုင်ချလိုက်တယ်ပြီးတော့ဖင်တရွတ်တိုက်သွားတယ်ပြီးတော့မှပြန်ပြီးတော့လက်လျှောက်ဒါသူတွေ့ကြတဲ့စဉ်သိလိုက်တာပါအဲ့တော့ဒီဖြစ်စဉ်လေးကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ပထမဆုံးကြုံမှုတဲ့တွေ့ကြတဲ့တစ်ခုစာထိတွေ့တာကို concrete experience လို့ခေါ်ပါပြန်တွေးမှုပါလို့ပါတယ်ပြန်တွေးမှုလို့လည်းပြန်လည်းသုံးသပ်စဉ်းကျင်ခြင်းခုနကဘာဖြစ်ဖြစ်ခဲ့လဲဆိုတော့ပြန်ပြီးတော့စဉ်းစားတာပြန်တွေးတော့အဲ့တော့ဒီလိုမျိုးမရှိဘူးဆိုလို့ရှိရင်ကျွန်တော်ညီမစကားပေါင်းမှရှိတဲ့တခါတည်မှုပြင်မှုနားမလည်ဘူးရှင်ပြောကြတယ်ဒီလိုအခြေအနေမျိုးကိုပြန်သုံးသပ်တယ်သုံးသပ်ပြီးတဲ့နောက်မှာဘာပြန်လုပ်ရလဲဆိုလို့ရှိရင် abstract conceptualization လည်းကိုပြောရရင်တော့အဲ့အကြောင်းအရာကိုသင်ခန်းစာပြန်ပြီးထုတ်ယူတာဒါဆိုရင်တော့ဘာကြောင့်ပဲမဖြစ်တာပဲအဲ့လိုမျိုးသင်ခန်းစာထုတ်ယူလိုက်ပါတယ်ပြီးသွားလို့ရှိရင်တော့ဗာဆက်လုပ်ရလဲဆိုရင်နောက်တစ်ခေါက်အတွက်ကြိုတင်ပြီးတော့ပြင်ဆင်ထားဖို့သင်ပါတယ်အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ edit experimentation လို့ခေါ်ပါတယ်အဲ့တော့ဒီလေးစင်ကိုကျွန်တော်တို့ကတစ်ခုခုသင်ယူရဲဆိုလို့ရှိရင်အတွေ့အကြုံတစ်စင်သင်ယူရဲဆိုလို့ရှိရင်ဒီလေးစင်ကိုဖြည့်ရပါတယ်ကျွန်တော် STM သင်တဲ့နေ့မှာဒီလေးစင်နဲ့ကျွန်တော်တို့သွားပါတယ်အဲ့တော့ကျွန်တော်ငယ်ငယ်တုန်းကကြောက်ရသင်ရတဲ့စာတွေဘာကြောင့်ကျွန်တော်တို့ရဲ့တကယ်သင်မှုတွေမရောက်တာလဲဆိုရင်ကျွန်တော်ရဲ့အတွေ့အကြုံနဲ့ချိတ်ဆက်မှုတွေးခေါ်မှုမရှိလို့ဖိတ်သွားတာ။အဲ့တော့မမေ့တဲ့အကြောင်းအရာရှိတယ်။ဘာလို့လဲဆိုတော့တင်ချတွေ့တာနော်။ပေါင်းလို့ရောက်စားဒါရီကဘာလဲဆိုတော့မတွေ့ပွားမှာလေ။အသုံးပြုရတဲ့အတွက်အခုထိကျွန်တော်တို့ပါလာတာပါ။ဒီသဘောပါပဲ။ဒါတော့ကျွန်တော်တို့ဒီ STM သင်တန်းလေးမှာတော့ဒီ Experiential Learning Theory ကိုသင်တန်းတိုင်းမှာသုံးပါတယ်။သင်တန်းမှာတစ်ခုလောက်ရပါတယ်။တစ်ခုလုပ်ပြီးသွားလို့ရှိရင်အဲ့လုပ်တဲ့ Activity လေး Game လေး Group Work လေးတစ်ခုခုလုပ်ပြီးသွားလို့ရှိရင်ပြန်လုပ်လဲဆိုတော့ပြန်တွေးခိုင်းပါတယ်။ဘာကြောင့်လဲဘလို့လဲဘာဖြစ်နေခဲ့လဲဒါလိုမျိုးပြန်စဉ်းစားပါတယ်။ပြီးသွားလို့ရှိရင်တစ်ခုခုကိုကျွန်တော်သင်ခန်းစာထုတ်ယူပါတယ်။ပြီးရင်တော့နောက်တစ်ခါကျွန်တော်တို့လက်တွေ့ဘဝမှာကျွန်တော်သင်တန်းမဟုတ်တဲ့လက်တွေ့မှာဘလို့ပြန်သုံးမလဲဆိုတော့စီစဉ်ရေးဆွဲခိုင်းပါတယ်။ဒါကကျွန်တော်တို့ STM သင်တန်းမှာသွားနေတဲ့ Expression Learning Theory ကိုသုံးပြုပုံပါ။အဲ့တော့ဒီတစ်ခါမှာကျွန်တော်ပြောတာ Expression Learning Theory ပါ။အစဉ်လေးစီရှိတယ်။ဒါလေးကိုကျွန်တော်ဥပမာလေးတစ်ခုနဲ့ရှင်းပြခဲ့ရပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာ